ဒီကတော့အရင်အစိုးရလက်ထက်ကဟိုခုခံရေးလမ်းကြောင်းတင်ပြီးတော့မှ ICJ မှာရင်ဆိုင်သွားတာကပုံရင်းပြောလို့ရှိရင်ဒီမြန်မာရှေ့ကောင်းတော်တွေအတွက်ကအများကြီးအခွင့်အရေးရတယ်ဆိုကြတာကတော့ဒေါ်ဆန်းစုကြည်အနေနဲ့ကတော့ဟိုအမျိုးသားပြန်လဲတင်းမြန်ရေးဆိုတာကိုညွှန်မှန်းပြီးတော့ရှေ့ကောင်းစီရှေ့ကောင်းတော်တွေများပြောင်းလဲလာမလားဆိုတဲ့ရည်ရွယ်ချက်နဲ့ခုခံကာကွယ်ပေးသွားတဲ့ပုံရှိတယ်အဲ့တော့ICJ မှာရင်ဆိုင်ခဲ့တဲ့အခါမှာဒီမှာတုံ့နှုံးသွားတဲ့ဇေလုံးတုံ့နှုံးရဲ့ယက်တီချက်တီကအစားမြန်မာရှေ့ကောင်းတော်တွေကိုကာကွယ်ပေးတဲ့အခြေခံဖြစ်သွားခဲ့တယ်တရားအဖြစ်ပြောမယ်ဆိုရင်တော့ဖြစ်ရင်အဲ့ဒါနိုင်ငံတရားစီရင်ရေးကဝန်မဆွဲသင့်ပါဘူး။ဘာကြောင့်လဲ?ကျွန်တော်တို့နိုင်ငံထဲမှာပြည်မှုကျူးလွန်နေသူတွေကိုထိရောက်စွာရေးယူနေတဲ့ဟိုစစ်ပဆိုင်တရားစီရင်စနစ်ကအမေရိကန်တို့ဗြိတိန်တို့လိုပဲကောင်းမွန်စွာလည်းပတ်နေပါတယ်။ဆိုတဲ့ချက်ကဘာလို့ပြတယ်လဲဆိုတော့ဒီနိုင်ငံတရားစီရင်ရေးကဝင်ရောက်ဆွဲဘက်တောင်လက်မခံဘူး။ပြည်တွင်းမှာကိုယ့်အနေကိုစီရင်ဆုံးဖြတ်ကျူးလွန်နေပြီးပြေးနေတယ်။ဒါကြောင့်ဒီဆောက်တရားရုံးခွင့်ပြုပါဆိုတဲ့သဘောနဲ့ကာဝယ်ပေးထားတဲ့ခါကျတော့မြန်မာရှေ့ကောင်းဆောင်တွေကများစွာအကျိုးဖြစ်ထွန်းခဲ့တယ်။တနည်းအားဖြင့်ဒီစစ်ပဆိုင်တရားစီရင်ရေးပေါ့လက်ရှိကျင့်သုံးနေတဲ့စစ်ပဆိုင်တရားစီရင်ရေးကိုဆက်သွားခွင့်ရအောင်ပံ့ပိုးပေးရရောက်ခဲ့တယ်ဒါကခုဖြစ်တယ်။အဲ့တော့ဒေါ်ဆန်းစုကြည်တို့ပထမ NLD အစိုးရဘက်ကငှားထားတဲ့မင်းရှက်ပတ်တို့ကအဓိကအဖြစ်အမှုခုခံထုတ်ကြည့်တဲ့အခါမှာဒီ intent လို့ခေါ်တဲ့ရည်ရွယ်ချက်နဲ့ကျူးလွန်ခဲ့တာမဟုတ်ဘူးဆိုတဲ့အချက်ကိုအဓိကဆုံးပြီးခုခံသွားခဲ့တယ်။ဆိုလိုချင်တာကဂမ်ဘီယာဘက်ကအဲ့ဒီစောက်တက်တည်ပြောက်ကိုတိတ်ခဲ့တယ်။အရင်တော့ကရှင်းသွားခဲ့နိုင်ငံတရားရုံးတွေကရှင်းထုံးရှင်းဆုံးပြတ်ကျတွေရတယ်ပဲ။ intent လို့ခေါ်တဲ့ရည်ရွယ်ချက်ရှိကြောင်းတက်တည်မပြနိုင်ရင်မှုတွေရှုံးသွားမယ်။အဲ့လိုဖြစ်တဲ့အခါကျတော့ဒီမစ္စတာဝီလျံရှက်ပတ်တို့သွားနေကိုယ်ရင်လမ်းကြောင်းအတိုင်းသွားမယ်ဆိုရင်မြန်မာနိုင်ငံဘက်ကနိုင်ဖို့ရှိတယ်အဲ့တော့သို့တော်အခုအချိန်ကြီးတဲ့အခါကျတော့မြန်မာနိုင်ငံဘက်ကနိုင်တာဟာနိုင်ငံသားတွေဝမ်းသာဖို့တဲ့စာရင်စစ်ကောင်စီနိုင်တယ်လို့ပြောပြရမှာဖြစ်သွားတယ်အဲ့စစ်ကောင်စီရောက်နိုင်ခြင်းပါပဲဒါကြောင့်မစ္စတာဝီလျံရှက်ပတ်တို့သွားတဲ့ကိုယ်ရင်လမ်းကြောင်းကိုပဲဆက်သွားစေချင်တာကြောင့်ဒီရှိနေကြီးတွေကိုပဲဆက်ငားတယ်လို့အဲ့လိုသုံးသပ်ပါတယ်ဟုတ်ကဲ့ဆရာအခုပေါ့လေဒီနိုင်ငံကဒီလူခွင့်ရရှိနေတဲ့အနေနဲ့ဒီအမှုတစ်ခုမှာဒီငှားရတဲ့အဖွဲ့အစည်းပေါ့နော်ဟိုအစိုးရပြောင်းသွားတဲ့ပုံမှာသူတို့ရဲ့ယက်တီချက်ကရောဒီပြောင်းသွားနိုင်တာမျိုးရှိလားခင်ဗျာအဲ့ဒါကတော့ဟိုနိုင်ငံရဲ့ယက်တီချက်ဖြစ်သွားတယ်ဆိုတော့နိုင်ငံရဲ့ယက်တီချက်ဖြစ်တော့မီလန်မစ္စတာဝီလျံရှက်ပတ်တို့ကဘယ်လိုစဉ်းစားမယ်တော့ကျွန်တော်ပြောလို့မရသူတို့တကယ်တမ်းအဖြစ်အဲဒီမိုစီဘက်ကယက်တည်တယ်အမှန်တရားဘက်ကယက်တည်တယ်တရားမျှတဘက်ကယက်တည်တယ်ဆိုရင်တော့ဒီကိစ္စကိုခင်ဗျားကပြောသလိုစဉ်းစားသင့်တာပေါ့။ဘာကြောင့်လဲဆိုတော့ခဏဒီကဘာလို့အောင်သိနေကြတယ်စစ်ကောင်စီဟာICJ မှာခုခံထုတ်ကြည်ခွင့်ရသွားမယ်ဆိုရင်ကိုတိုင်းပြည်ကိုကိုစားပြုတယ်ဆိုတဲ့ဘက်ကတစုံတရာဒါရသွားတယ်အခုပေါ့လေတရားရင်ဆိုင်မဲ့ဖွဲ့စည်းရပြောင်းသွားတယ်လူတွေလည်းပြောင်းသွားတယ်ပေါ့နော်ဖွဲ့စည်းလည်းဒီပထမတော့ဒေါက်ဆန်းစုကြည်ဦးဆောင်ပြီးတော့ဒီ ICJ မှာတွားရောက်ရင်ဆိုင်တယ်အခုဆိုဥက္ကဋ္ဌမောင်လည်းဦးဆောင်ပြီးတော့တွားရောက်ရှင်ပြိုင်မယ်ဆိုပြီးဒါသူတို့ထုတ်ပြန်ထားတဲ့အခါကျတော့အဲ့လိုအဖွဲ့အစည်းပြောင်းသွားတဲ့အခါမှာဒီအမှုပေါ်မှာမှုရင်ဆိုင်တဲ့အခါမှာတရားမှုတွေပြောင်းလဲမှုတွေရှိလာနိုင်လေလားခင်ဗျာဟိုအဖွဲ့အစည်းပြောင်းသွားတာတဲ့ဆိုင်ရည်တည်ချက်ပြောင်းလာကျွန်တော်ကြည့်ရမယ်လေဆိုကြတာကတော့ဟိုမြန်မာနိုင်ငံအနေနဲ့ကဘာကိုခုခံရမှာလဲဆိုတော့ဒီ genocide convention ကိုလက်မှတ်ရေးထိုးတည်ပြုထားတာကြောင့်အဲ genocide convention မှာပါတဲ့ပြည်ထောင်ချက်အနှစ်သာရကိုလိုက်နာပေါ်ဆောင်ခြင်းရှိလားမရှိလားအဲ့ဒါကိုသာရုံးမှတင်ရမယ်ကျွန်တော်နားလေဒီနိုင်ငံကိုစားပြုတင်ရမှာပေါ့အဲ့ဒါကြောင့်အခုပြောင်းသွားတဲ့အဖွဲ့ဟာတကယ်ပဲ genocide convention ကိုလိုက်နာဆောင်တဲ့အတွက်နဲ့ convention မှာအတိအကျပြန်လည်ပါရှိထားတဲ့ဒီလူမျိုးတက်ဖြတ်မှုကြီးတွေမဖြစ်အောင်ကာကွယ်တားဆီးဖို့နဲ့ကျူးလွန်တဲ့ပုံစံတွေကိုရေယူဆောင်ရွက်ဖို့ရန်အတွက်ဘာတွေလိုက်နာဆောင်ရွက်မယ်ဆိုရင်မူဝါဒအသစ်တွေတင်သလားအဲ့ဒါပဲကြည့်ရမယ်ကျွန်တော်မြင်ဟိုလူပြောင်းတာအခွင့်ပြောင်းတာပြောင်းတာတဲ့
provisional measures ဒီ ချလာပြီးသား အဲ့ဒီမှာမဖြစ်ပေါ်အောင်ကြိုတင်ကာဝယ်ဖို့နောက်တစ်ခါကျတော့ဒီပြုလို့လွန်တဲ့သူတွေကိုအပြစ်ပေးနိုင်တဲ့အခြေခံတွေပြီးတော့တည်ထောင်ပစ္စည်းမပြောင်းပြအောင်ထင်းထင်းဖို့အစသဖြင့်အချက်၄ချက်တွေပါတဲ့ provisional measure ကိုချမှတ်ထားပြီးပြီအဲ့လိုချပန့်ထားပြီးတဲ့ခါကျတော့အခုတွားတဲ့အခွင့်ဟာဒီ provisional measure ပေါ်မှာဂျာကာလာစီမံစွမ်းကိုအခြေခံပြီးတော့မှာကျွန်တော်ဆိုင်ကွန်ဗင်းရှင်းကိုဘယ်လောက်ထိအောင်နိုင်နိုင်ဆောင်ရွက်ပါတယ်ဆိုတဲ့ဟာကိုတင်ပြဖို့တောင်းရှိတော့ကျွန်တော်မြင်တယ်ပြီးတော့လက်တွေ့ရကြည့်တဲ့အခါကျတော့ဟိုဘာမှလို့တော့ကျွန်တော်မတွေ့ရအောင်ဆိုရင်တိအချက်ကပါလဲဆိုတော့တကယ်လို့ကျွန်တော်ဆိုင်ကွန်ဗင်းရှင်းကိုနိုင်နိုင်ဆောင်ရွက်တဲ့အနေနဲ့ပြည်မှုတွေတောင်းမဖြစ်အောင်ကာဝယ်တားဆီးကျင်နေဆိုရင်ဥပဒေတစ်ခုပြန်ရအောင်ဆိုတော့ကျွန်တော်ဆိုင်ကွန်ဗင်းရှင်းကိုအခြေခံပြီးတော့မှပြည်တွင်းဥပဒေတစ်ခုပြန်ရအောင်အဲ့တော့ပြည်ထောင်စုတွေတခုပြောင်းနိုင်တဲ့အခြေအနေကဒီနေ့စစ်ကောင်စီအောင်မရှိဘူး။ဘာကြောင့်လဲဆိုတော့သူတို့မှတွတ်တော်မရှိတော့။အဲ့တော့အဲ့လိုအခြေအနေမျိုးကဘယ်သူမှရှိလဲ CRPH and UG မှာရှိတယ်။အဲ CRPH and UG နေနဲ့ဆင်းရတယ်။ဒါတခုဖြစ်တယ်။နောက်တစ်ခုကဟိုပြည်မှုတွေဖြစ်ပွားကျူးလွန်ပြီးတဲ့အခါအပြစ်ပေးမှုဘက်ကလည်းဇောင်းရအောင်ဖြစ်တယ်။အဲ့တော့စစ်ကောင်စီကဘာတွေပြပြယူပြီးပြီလဲကျွန်တော်သိတော့တော့ဖြစ်ရင်အင်းတင်မှုတခုမှပဲသူကရေးယူတာရှိတယ်။အဲအင်းတန်ရလည်းပဲဖောင်တန်စနစ်ချလိုက်တယ်ပြီးရင်တနည်းမပြေခင်မှာတော့ပြလိုက်ဆိုတဲ့ခါကျသူတရားရုံးဘလို့တင်မလဲဆိုကျွန်တော်ကျွန်တော်ဆိုင်ကွန်ဗင်းရှင်းကိုလိုက်ပါဆွေးနေပါတယ်သူအချက်လေအထောက်ပံ့ရဘလို့တင်မလဲဒါသူတို့အဖွဲ့တက်တာဖြစ်လာခေနောက်တစ်ခုကတတိကံထောက်ထားတွေကိုမဖြစ်စီရဘူးဟိုမပြက်စီအောင်တရားရုံးကတုံးနိုင်အောင်ကာဝယ်ဆောင်ချောက်အောင်လို့အမင်းဆုံးဖြတ်ချက်ချပေးထားတယ်အဲ့ဒါဘလို့ထီအောင်လိုက်နာတယ်ဆိုရင်ကျွန်တော်တို့လိုက်နာနေပါတယ်လို့ကုတ်မှာတော့ပြောနေမြောက်တက်တီကညတင်ရမဘယ်လိုဟာမျိုးတင်ဖို့လိုလဲဆိုတော့နိုင်ငံကသတင်းမီဒီယာကြီးပြည်တွင်းသတင်းမီဒီယာတွေအခုလိုဖိတ်ခေါ်ပြီးတော့မှပြန်အောင်လာကြည့်ပါเนาะတက်တီကညတွေဒီတိုင်းဒီတိုင်းရှိနေပါတယ်ဆိုတာမျိုးထောက်ထားပြီးပြဖို့လိုအဲ့လိုအချက်လက်တွေလည်းမတွေ့ရတဲ့အခါကျတော့ဖြစ်ရင်အဲ့နိုင်ငံကိုစားပြုပြီးတော့ genocide convention ကိုလိုက်နာဆောင်ရွက်နေပါတယ်လို့ဘယ်လိုအချက်လက်တွေနဲ့တင်မလဲဆိုတော့ကျွန်တော်တို့နားမလည်ဘူးပြောပြရစီโอเคကျွန်တော်တို့ခုဇူလိုင်လထဲမှာဒီအာစီချင်းမှာဒီကြားနာမယ်ဒီမှုပါပေါ့လေဒီကြားနာမယ်ကိစ္စဒီမှုအတွက်ဘယ်လောက်များရေးကြည့်လဲရှာဘာတွေများတို့ကြားနာဖို့ရှိလာတာလဲအဲဒီကိစ္စကတော့ဟိုပထမအချက်ကကျွန်တော်ယူဆတာတော့ဒီဂျာကာရာစီမံဆောင်ရွက်ချက်တွေကိုဘယ်လောက်ထိအောင်လိုက်နာတယ်ဆိုတာကိုတရားရင်ကပိုကြည့်လိမ့်မယ်လို့ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုတော့အဓိကမှုကင်းကြီးကိုမသွားသေးဘူး။ကျွန်တော်နားလည်တဲ့ process ရာဆိုရင်တော့ပြန်လောလောဆယ်မှာဖြစ်ပွားသွားတဲ့မှုကင်းကြီးတွေပေါ်မှာတတိကံတတိမှုပြည့်စုံအောင်နောက်ထပ်ကျူးလွန်မှုတွေမဖြစ်အောင်ကျွန်တော်ဘယ်လိုကောင်းဝယ်ဆောင်ရှောက်တယ်လဲ။ရာယုံကချမှတ်ပေးထားတဲ့ provisional measure လို့ခေါ်တဲ့ဂျာကာစီမံဆောင်ရွက်မှုတွေကိုဘယ်လိုထိအောင်လိုက်နာလဲ။အဲဒီပေါ်မှာအဓိကစစ်လိမ့်မယ်လို့ကျွန်တော်စားတယ်။အဲ့တော့အဲ့ဒီပေါ်မှာအခြေခံပြီးတော့မှာတရားရုံးစစ်စစ်တွေ့ရှိချက်ဟာမြန်မာနိုင်ငံကကုစားပြုတဲ့အဖွဲ့တွေဒီဟောတိတိယောဆောင်ခြင်းမရှိဘူးဆိုပြလို့ရှိမှာဖြစ်နေ။ဟိုနောက်ထပ်စီမံဆောင်ရွက်မှုတခု provisional measure အမိန့်နဲ့ချလာတယ်ပေါ့။ဟောအဲ့လောက်ပဲကျွန်တော်လောလောဆယ်နားလည်သေးတယ်။ဒီဟာကချက်ချင်းအခုစဆစ်တဲ့အစီအမျိုးမသွားသေးဘူးလို့ကျွန်တော်တို့အဲ့လိုနားလည်ပါတယ်။